你好，你 share 下 knowledge video လေးချက်တော့ပြပေးလို့ရလား။ဟုတ်ရတယ်လေ။ခဏလေးနော်။ iPhone မှာပါဝင်တဲ့လူသိလည်နေပြီးအသုံးလိုက်တဲ့ feature လေး၅ခုကိုညှော်ပေးမယ်နော်။ပထမဆုံးတစ်ခုအနေနဲ့ Photos app တွေကပုံလေးတွေကို copy ပြုလုပ်ပြီးတယောက်နဲ့တယောက်ညှော်အော်ထွက်လို့လည်းမရတော့ဘူး။ app ဘယ်လိုလုပ်ပြပါ့လဲ။အော်အဲ့ဒါ iPhone feature လေးတစ်ခုသုံးတာလေ။အော် app ဘယ်လိုလုပ်တာလဲချက်တော့ပြပေးလို့ရလား။ပြပေးမယ်။ကိုယ့်ရဲ့ privacy ကိုပုံမလုံခြုံစေဖို့အတွက် guidance feature ကိုဘယ်လိုအသုံးပြုရမလဲဆိုတော့အရင်ဆုံး settings accessibility ရဲ့က guide access ကို on ပေးရမှာပါပြီးရင်တော့ passcode settings မှာကိုနှစ်သက်ရာ passcode နံပါတ်တစ်ခုကိုဖြည့်လိုက်ပါဒါပြီးရင်တော့ accessibility shortcut ထဲကိုဝင်လိုက်တာနဲ့ guide access feature ကိုအသုံးပြုထားပြီးသားဖြစ်တာကိုမြင်တွေ့ရမှာဖြစ်ပါတယ်စတင်အသုံးပြုဖို့အတွက်ကိုကြိုက်တဲ့ app တစ်ခုတွေကိုဝင်လိုက်ပြီး power button ကို3ချက်နှိပ်ပြီးလိုက်ပါကိုမသုံးစေချင်တဲ့ screen ရကိုလက်ချောင်းလေးကိုအသုံးပြုပြီးတော့အမှတ်သားပြုလုပ်လို့ရပါတယ်ပြီးရင်ပထမဆုံးက settings မှာဖြည့်ထားတဲ့ passcode ကိုရိုက်နေလိုက်ပါဒါဆိုရင်ကိုယ့်ဖုန်းကိုတရားရောက်ကိုပေးသုံးတဲ့အခါတွေမှာကိုသတ်မှတ်ထားတဲ့ screen ကဘာမှအသုံးပြုလို့ရမှာမဟုတ်တော့ပါဘူး feature လေးအသုံးပြုနေတာကိုရပ်လိုက်ချင်ရင်လည်း power button ကို3ချက်နှိပ်လိုက်ပြီး passcode ပြန်ဖြည့်ပြီးတော့ end ကိုနှိပ်ပြီးလိုက်အောင်ပါပဲဒါဆိုရင် iPhone လေးကို privacy လုံလုံခြုံခြုံနဲ့အသုံးပြုနိုင်ပြီပေါ့ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်